ကဘာဘေးကနေကာဝေတားကြီးနေနေဥပဒေနဲ့ကျွန်တော်တို့ကအရေးယူပြီးဖို့အတွက်ကိုကျွန်တော်တောင်းဆိုတာကျွန်တော်တောင်းဆိုတဲ့လူတွေကတခြားလူတွေတော့မဟုတ်ဘူးကျောင်းတိုင်းဝန်ကြီးချုပ်ဦးကျော်မင်းသိန်းပြီးလို့ရှိရင်ကျောင်းတိုင်းဝန်ကြီးချုပ်ရဲ့ဇနီးဟလာဒေါက်တာခင်မိမိကျွဲအတူပါဝင်ဒါကျွန်တော်တို့ကဟိုလုံးရံပြီးတော့ကျွန်တော်ဆွဲထားတာတခုမှမရှိဘူးမြန်ကြက်ကြီးရှိအဲ့မြန်ကြက်ကဘာလဲဆိုတော့ကုသယောဂကာဝေတာစီနေနေဥပဒေနဲ့သာအရေးယူပေးပါရန်ဆိုပြီးတော့ရဲစခန်းကိုညွှန်ကြားထားတာရှိတယ်အဲ့ရဲစခန်းကိုညွှန်ကြားထားတော့ကျွန်တော်တို့ကကဘာဘေးရနေကာဝေတာစီနေနေဥပဒေနဲ့ကျွန်တော်တို့ကအရေးယူပေးဖို့အတွက်ကိုကျွန်တော်တောင်းဆိုတာကျွန်တော်တောင်းဆိုတဲ့လူတွေကတခြားလူတွေတော့မဟုတ်ဘူးရောင်းနှွင့်ကြီးချုပ်ဦးကျော်မင်းသိန်းပြီးလို့ရှိရင်ရောင်းနှွင့်ကြီးချုပ်ရဲ့ဇနီးဟလာဒေါက်တာခင်မိမိကျွဲအတူပါဝင်ဒါကျွန်တော်တို့ကဟိုလောက်ရံပြီးတော့ကျွန်တော်ဆွဲထားတာတခုမှမရှိဘူးတရားဝင်ရောင်းတိုင်းဒေသကြီးအစိုးရဖွဲ့ရနေပြီးတော့တရားဝင်ဖိတ်ရနေပြီးတော့ဒါကြော်ညာထားတာပေါ့နော်အဲအခမ်းအနားပြုတ်လို့တယ်ဆိုပြီးတော့ကြော်ညာထားတာ24ရက်နေရ9နာရီရနေပြီးတော့အခမ်းအနားလုပ်တယ်လို့ကြော်ညာထားကျွန်တော်အဲ့ဘုံမှာအခြေခံပြီးတော့ကျွန်တော်ကသဘောပြရတဲ့ကာဝေတာစီနေရေးဥပဒေပုံမှန်25နဲ့ကျွန်တော်တရားလုပ်ပြီးတော့ဆွဲတာပါဒါပေမဲ့ဒီမြို့နယ်ရဲတပ်ဖွဲ့မှုခရံရဲတပ်ဖွဲ့မှုကပေါ်ပြီးတော့ပြောတယ်19ရက်4လ2020ရက်နေ့ကဒါ COVID-19 ကာဝေးထိ ंछ ုပ်ရေးဟဟူကနေပြီးတော့ညွန်ညားချက်တစ်စုံလာတယ်ပေါ့နော်ဒီညွန်ညားချက်ကတန့်တက်ဖြစ်တဲ့အတွက်ဓာတ်ပုံရပ်ယူလို့မရဘူးလို့သူကပြောတယ်။ဟောအဲ့ဒီညွန်ညားချက်ကဘာလဲဆိုတော့ကုသယောဂပြန်ပွားရေးကုသယောဂကာဝေးနေနေရေးဥတင်နဲ့ဒါရေးယူပေးရန်ဆိုပြီးတော့ဒါနောက်နောက်ဖြစ်လာတဲ့ပြဿနာတွေကိုအဲ့လိုမျိုးညွန်ကြားတာရှိတယ်။အဲ့တော့အဲ့ညွန်ညားချက်ဟာကျွန်တော်ကမျိုးနေမှုမေးတယ်။အဲ့ညွန်ညားချက်ကဥပဒေဟုတ်သလားလို့ညွန်ညားချက်ထုတ်ပြန်တဲ့လူတွေဒီဥပဒေကို2013ခုနှစ်ကသဘောဘေးကနေကာဝေတာစီနေရေးဥပဒေရဲ့ဥပဒေကိုကြော်လွန်ပြီးတော့ပြင်နေတဲ့အမိန့်ဖြစ်နေတယ်။ဟောရဲတပ်ဖွဲ့ကလည်းရဲတပ်ဖွဲ့ကလည်းအမှုမဖွင့်ပေးချင်တာမဟုတ်ဘူး။သူတို့ကဒီစကားမှုနဲ့ပြောတော့ကအမှုမဖွင့်ပေးချင်တာမဟုတ်ဘူး။သူတို့ကညွန်ညားချက်ရှိနေတယ်။ကျွန်တော်ကအထက်မင်းကိုလည်းနိုင်နာပါလို့ပြောတယ်။အဲ့တော့ဟောအော်လက်ရှိဈာနာမှာသူကအထက်ကိုတင်ပြပေးမယ်ကျွန်တော်ရဲ့တိုင်စာကိုကျွန်တော်မျိုးနမှုကြီးကိုကျွန်တော်ပေးခဲ့တယ်တိုင်စာကိုပေးခဲ့တယ်သူကကျွန်တော်ရဲ့ဖုန်းနံပါတ်ကိုယူထားတယ်ကျွန်တော်လက်စာပါပါပါတယ်သူအကုန်လုံးပေးခဲ့ပြီသားပါအဲ့တော့ကျွန်တော်ကိုဟိုဒီနောက်ဆုံးစကားကိုမျိုးနမှုမျိုးနမှုကပြောတာတော့နောက်ဆုံးပြောလိုက်တာတော့သူခြံတဲ့ကိုခြံရဲတဲ့ဘမှုကြီးကိုထပ်ပြီးတော့သူတင်ပြမယ်အထက်ကိုတင်ပြမယ်အရှင်းရှင်းတင်ပြသွားမယ်ပြသွားပြီးတော့ဖွင့်လို့ရတဲ့တင်းတွေမှာကျွန်တော်ကိုဖုန်းဆက်ပြီးတော့အကြောင်းကြားမယ်လို့သူကပြောတယ်အဲပွင့်တဲ့နေ့ကျရင်ကျွန်တော်လာရမှာဖြစ်ပါတယ်နောက်တစ်ချက်နောက်တစ်ချက်ကကျတော့သူတို့ကနောက်တစ်ခုကကျတော့ဒီကာဝေတာစီဒီကုသယောဂနှစ်နည်းဥရင်နဲ့ဒါဒီညွှန်ကြားချက်နဲ့ဒီညွှန်ကြားချက်နဲ့ကိုဆွဲခိုင်းတာအဲ့တော့အဲ့ညွှန်ကြားချက်ကရဲရဲမပိုင်တဲ့အတွက်တရားရုံးကိုသွားပြီးတော့ဥတက်လျှောက်ပါကကပုံစံမျိုးလုပ်ပြီးမယ်လို့ပြောတယ်ဒါပေမဲ့ကျွန်တော်အဲ့ဒါကိုလက်မခံပါဘူးအခုလက်ရှိဖြစ်နေတာသဘောဘေးနဲ့ကာဝတာတိနှစ်နည်းဥရင်နဲ့အကျုံးဝင်နေတဲ့အတွက်ဒီဟာနဲ့ဒါလည်းကျွန်တော်ကတရားလုံးလုပ်ပြီးဆွဲတာဖြစ်ပါတယ်